네 롤이 꺼라 네가 하이 다루 레이 야마리 디마서에 루포고 하이 제이 루포 리고 주의라이 유비로 라이 클릭 하이 솔루션이 하이 더 말리메 디바 베가 롤 넘버리고 제이 네 디나이 말리메 로드리 비로 롤5 야오니네 디마 알레마 퓨퓨 어장네 시니 아라서에 자레마 하이 다루와 아라고 엔 하이 변로션네 소이노 로드리고 롤5 고 너쿠로 바 살람마 바 바비에 라이 클릭 and high ဆိုရင်ပြန်ပေါ်လာပါပြီ column တွေကိုလည်းအဲ့လိုပါပဲ column D ကို high ချင်ရင် D ကိုရွေးလိုက် right click high ဆိုလို့ရှိရင် column D က high တော့ပါပြီဒီမှာ column name ကိုကြည့်ရင်လည်းသိတာပါတယ် C ပြီးတော့ E ဖြစ်နေတယ်အဲ့တော့ဂျားထဲမှာတစ်ခု high နေတယ်အဲ့ဒါလေးကိုပြန်ပြီးတော့ပေါ်ချင်တယ်ဆိုရင် column C ရဲ့ column E ရဲ့ပေါ်အောင်ရွေး right click and high လုပ်လိုက်ရင်ပြန်ပေါ်လာပါလိမ့်မယ်အဲ့လို high လုပ်ထားတာမဟုတ်ဘဲနဲ့ဒီခါကြကြလို့ရှိရင် column width အချင်းကျယ်လုံရင်းနဲ့ဒါမျိုးလေးဖြစ်နေတာမျိုးလည်းရှိတယ်ပါတယ်ဒါဆိုရင် column C နဲ့ column E ကိုရွေးပြီးတော့ and high လုပ်ရင်လည်းပေါ်လာမှာမဟုတ်ပါဘူးအဲ့လိုအခြေအနေမျိုးမှာဆိုလို့ရှိရင်တော့ column width ကိုပြန်ချဲ့မှာပဲမြင်ရမှာပါဒီ find and replace ကတော့တစ်ခုခုကိုရှာမယ်ပြီးတော့တစ်ခုခုနဲ့ replace လုပ်မယ်ဆိုတဲ့နေရာမှာသုံးပါတယ် find တသက်လေသုံးလို့ရသလို replace သက်သက်လည်းသုံးလို့ရပါတယ်အဲ့တော့ဒီမှာ date တွေရှိမယ် date တွေကို 1.1.90 တရက်တလ19ကိုအဲ့လို dot လေးတွေနဲ့ရိုက်ထားတာကိုဒီမျိုး dot တွေမပါခြင်းဘူး dash နဲ့ရိုက်ခြင်းလဲဆိုလို့ရှိရင် dot တွေကိုတစ်ခုချင်းစီလိုက်ပြီးတော့သွားပြင်စီရမလို့ပဲနဲ့ file လုပ်ပြီးတော့ replace လုပ်လို့ရပါတယ်အဲ့တော့ original ကိုမပြောင်းခြင်းတဲ့အတွက်ကြောင့် new မှာပြန်ကူးပြီးတော့ find and replace လုပ်ကြည့်ပါမယ်အဲ့တော့အခု select မှတ်ထားတဲ့နေရာမှာ find word ဘာကိုရှာမလဲ dot လေးတွေကိုဘာနဲ့အစားထိုးမလဲ replace with dash နဲ့အစားထိုးမယ်ပြီးရင်တစ်ခုချင်းစီကိုမလုပ်တော့ဘူး replace all select မှတ်ထားသမျှအကုန်လုံးကို replace လုပ်လိုက်ပါမယ်ဒါဆိုရင်သူက replacement မနက်ခုလုပ်ထားတဲ့ဆိုတဲ့အကြောင်းကိုပြောပါလိမ့်မယ် okay နဲ့လိုက်လို့ရှိရင် format ပြောင်းသွားပါပြီတခြားရှိတယ်မှာရှိတဲ့ဟာတွေကိုလည်း find နဲ့ရှာလို့ရပါတယ်အဲ့တော့ခု sheet 2ထဲမှာဒီမှာ find me လို့ရိုက်ထားတယ်အဲ့ဒါလေးကို sheet 1ထဲကနေပြီးတော့ရှာခြင်းလဲဆိုလို့ရှိရင် find option ဝတ်ဖို့လို့ပြောင်းပြီးတော့ဒီမှာ find me လို့ရိုက်ထည့်လိုက်ပါပြီး find next လို့လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့သူရှိတဲ့ရှိကိုလိုက်ပြီးတော့ရအောင်ရှာပါပါရှိသမျှအရှိတွေဒီ workbook ထဲမှာရှိသမျှအရှိတွေအကုန်လုံးလိုက်ပြီးတော့ရှာပါပါနောက်တစ်ခုကတော့ go to special ပါတကယ်လို့ဒီကြားထဲက cell တွေကို right click hide လုပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ row number က5ကနေ13ခုခုံကျော်သွားပြီအဲ့ဒါကို copy paste လုပ်ချင်တယ်ဆိုရင် control C ခုခြေနဲ့နေရာမှာ control V သွားနေလိုက်လို့ရှိရင်ဂျားတွေက hide ထားတဲ့ row တွေမှာပါလာပါလိမ့်မယ်အဲ့တော့အဲ့လို hide ထားတဲ့ row တွေမပါခြင်းဆိုလို့ရှိရင်တော့ go to special နဲ့ကူးပါတယ် undo နဲ့ escape ပြန်နေလိုက်မယ်ပြီးတော့ကိုကူးခြေနဲ့ search ကိုရွေးလိုက်မယ်ပြီးရင် finance select ထဲက go to special visible cell only okay control C control V ဒါဆိုရင် hide ထားတဲ့ cell တွေမပါဘဲနဲ့မြင်ရသလောက်ကိုပဲ go to special နဲ့ရွေးပြီးတော့ကူးလိုက်တာပါ